ပြည်ထောင်စုနယ်မြေနေပြည်တော်ဥဒရခရိုင်တက္ကသိုလ်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကဦးဆောင်ကျင်းပသည့်အေးလုတ္တမပပျောက်ရေးတိပညာပေး Top Show Season ဆွေးနွေးခြင်းကိုယနေ့နှစ်ပိုင်းကအဆိုပါဦးစီးဌာနရှိလူထုခြေပြုပို့ဌာန Community Center ခန်းမတွင်ကျင်းပခဲ့ပါရှင်။အဆိုပါ Top Show Season တွင်တက္ကသိုလ်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှအငြိမ်းတန်းစီဒေါ်အေးရနာဆွေးနွေးညနေစောင်းဆောင်ဆောင်ချစ်မြတ်နှုတ်သူများအတင်ပုတ်ကလပ်ဖွဲ့ဝင်စာရေးဆရာမတင်းနှင်လိုက်တက်ကုံတို့ကကလေးလူ့ဓမ္မအသိပ္ပယ်များကလေးလူ့ဓမ္မပပျောက်ရေးကာကွယ်ရေးနည်းလမ်းများကလေးလူ့ဓမ္မများအတွက်အမြင်ရှိစေနိုင်သည့်လုပ်ကိုင်းများစသည့်ချက်များဖြင့်ဆွေးနွေးခဲ့ပါတယ်ရှင်။ ILO ကြာတန်းကျက်မှတ်182ရာအသက်18နှစ်မပြည့်တဲ့ကလေးတွေကိုမခိုင်းစေနိုင်ပါဘူး။ ILO ရဲ့190ကြာတန်းကျက်190ရာအမြင်ရှိတဲ့လုပ်ငန်းတွေမှာလုပ်ကိုင်းနေတဲ့ကလေးတွေကိုစိတ်ရင်းပြုစုထားပါမယ်။ကျောင်းပြေမတ်မှာလောက်တိုင်နေတဲ့ကလေးစင်းတွေကိုလည်းပြုစုထားပါမယ်။တင်ရတဲ့ကလေးတွေကိုကျောင်းမြစ်ပမှာစာသင်ရရေးအတွက်လည်းဆောင်ရွက်ပေးရပါမယ်။ကလေးလုပ်သားကြီးရဲ့ဥပဒေတစ်ခုကိုပြဋ္ဌာန်းစီစဉ်ပေးရပါမယ်။စောက်ကြက်ကြည့်ရှုတဲ့အခွဲတွေရံပုံငွေကောက်တဲ့အခွဲတွေကိုလည်းဖွဲ့စည်းထားရပါမယ်။အခွဲစည်းများမှာပါဝင်ပြီးတော့ကလေးများကိုအားကစားစာအားလက်တဲ့ချိန်မှာစာဖတ်ခြင်း၊ရွေးစားစာကြည့်တိုင်းများဖွင့်ခြင်း၊ကလေးတွေကိုပလက်ဖောင်းပညာရေးပေါ့နော်။လုပ်တိုင်းလုပ်ရင်းနဲ့စာသင်တာတို့ပါလို့လုပ်ပေးခြင်းတို့ကိုဆောင်ရွက်ပေးထားပါမယ်။ကလေးလုပ်သားပြတ်ပကြက်လေးကိုရည်မှန်းချက်တစ်ခုအနေနဲ့သတ်မှတ်ထားပါလေ။ငားချိန်မြောက်ကလေးလုပ်သားပကြက်ရည်နီလာခံကို2022ခုနှစ်မှာတောင်အာဖရိကရင်ကျင်းပခဲ့ပါဒီစီဂျွန်လာ12ရက်ကိုကလေးလုပ်သားခိုင်းစီခြင်းစက်ရင်တိုက်ဖြစ်ရေးနေ့လို့သတ်မှတ်ပြီးတော့2025ခုနှစ်တွင်မှာကလေးလုပ်သားတွေလုံးဝပတ်ပြောက်ရန်ကြီးရွယ်ထားပါတယ်။2030ခုနှစ်မှာဆိုရင်အဓမ္မခိုင်းစီမှုလူကုန်ကူးမှုခေတ်ဆက်ဆက်ဂျွန်စနစ်ပတ်ပြောက်ရေးကလေးပတ်ပြောက်ရေးကိုအဓိကကလေးလုပ်သားပတ်ပြောက်ရေးကိုအဓိကဆောင်ရွက်ရန်အတွက်လှုံ့ဆော်ထားပါတယ်။ဒါရီဟာကလေးလုပ်သားပပျောက်ရင်အတွက်အပီပီဆိုင်ရာရဲ့ညီမန်းချက်ဖြစ်ပါလိမ့်ရှင်။ကျန်းကျန်းရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနတက်ကုံမြို့နယ်ရုံးနေဖြင့်ပြည်သူများတိပညာဗုဒ္ဓများရရှိစေရန်အတွက်အွန်လိုင်းမှတစ်ဆင့်တိပညာပေးစီစဉ်များကိုဆင်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိရာအဆိုပါကလေးလုပ်သမားပပျောက်ရေးတိပညာပေး Top Show Season ပြေဆုံးကိုတက္ကသိုလ်မြို့နယ်ပြည်သူ့ဆိုင်ရာတိုက် Facebook Page တွင်တင်ဆက်ပြတော်မူဖြစ်ကြောင်းသိရှိရပါတယ်ရှင်။ link ကိုတော့တက္ကသိုလ်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးတင်စိုးလင်ကရေးကူထားပြီးကျွန်မအေးအနာဆုံးမှတင်ဆက်ပြထားခြင်းဖြစ်ပါတယ်ရှင်။